ဗုဒ္ဓဘာသာဝင်တွေကိုလူများစုအစ္စလာမ်ဘာသာဝင်တွေကနေဖြည့်ဆည်းတယ်မိရှိုးတယ်တပ်ဖြတ်တယ်လူရက်တယ်အဲ့ဒါကို OIC ကနေပြီးတော့တမင်းချင်းလည်းမရှိဘူးထောက်ပံ့ပေးခြင်းလည်းမရှိဘူးနောက်တော့ statement ထုတ်ပြန်ခြင်းလည်းမရှိဘဲနဲ့ဘာမဟုတ်တဲ့ပြည်ထောင်ပြည်နာကိုလာရောက်ပြီးတော့ဝင်ရောက်နောက်ချက်ဖြည့်ဆည်းတယ်ဆိုလို့ရှိရင်ဦးဇင်းတို့လုံးဝအဲ့ဒါကိုဆန့်ကျင်ထုတ်ပေါ်ဆန္ဒပြခြင်းဖြစ်ပါတယ်ဒီနေ့နားပြပေါ်ရနောက်ဆက်တွဲရအောင်လို့လာပါတယ်အဲ့ဒါတော့ဦးဇင်းတို့ကြီးတဲ့ပုံစံနဲ့စီစဉ်ပါလိမ့်မယ်နော်ဟုတ်ပါဘူးဘိုင်းဆီယိုအမေရိကန်မှာမကြိုက်တဲ့လူတွေတော်တော်များတယ်ဆိုတာကိုသိရပါတယ်ခင်ဗျာအဲ့ဒါနဲ့ပတ်သက်ပြီးဘယ်လိုများသဘောထားပေးရလဲကျွန်တော်ကြားနေရသိနေရတော့အကျမ်းဖက်ဝါဒတွေကိုဘယ်ဘာသာဝင်တွေအများဆုံးကြည့်တာဆိုတော့ဟုတ်ပါဘူးဟုတ်ပါဘူးဟာလီဟာလီလာတာကတော့အဖွဲ့အစည်းတစ်ခုအနေနဲ့မဟုတ်ဘူးနိုင်ငံသားတယောက်အနေနဲ့ဒီ OIC ရုံးဖွင့်မယ်ရုံးခွဲတွေဖွင့်မယ်တိုင်းရတော်ကောင်တော်ရဲတော်ကောင်ဖွင့်ဆောင်မယ်ဖွင့်မယ်ဖွင့်လိမ့်မယ်ဆိုတဲ့အခြေအနေတစ်ခုကိုလက်မခံနိုင်ဘူးဆိုတဲ့အခြေအနေတစ်ခုကိုနိုင်ငံသားတယောက်အနေနဲ့ပါဝင်လာပါဟုတ်ဟုတ်ကဲ့ပါကိုအခုအနေနဲ့ပေါ့နော်အခု public အမြင်ပေါ့ဒီ OIC အဖွဲ့ကိုဘယ်လိုမျိုးများသဘောပေါက်ထားလဲပေါ့ကျွန်တော်တို့ပြောချင်တာတစ်ခုကမြန်မာနိုင်ငံကထင်ရမှာတာဗုဒ္ဓဘာသာနိုင်ငံများမွတ်စလင်နိုင်ငံမဟုတ်ဘူးအစ္စလာမ်ဘာသာဝင်တွေရဲ့နိုင်ငံမဟုတ်ဘူးအဲ့ဒီတော့အစ္စလာမ်ဘာသာဝင်တွေနဲ့ပတ်သက်လို့ဗလီကျောင်းတွေရှိတယ်အစိုးရရှိတယ်တိုင်းရိုက်တော်ကောင်တော်ရဲတော်ကောင်ကူညီချင်တယ်ဆိုရင်အစိုးရကနေတဲ့ကူညီနိုင်တယ်ဗလီကျောင်းတွေကနေကူညီနိုင်တယ်အဲ့ဒီတော့ OIC ရုံးဆိုပြီးတက်တက်ကြီးထုတ်မှာပြောတာတော့လုံးဝလက်မခံနိုင်ဘူးနိုင်ငံသားတွေနဲ့အတူကျွန်တော်တို့တသားတည်းရှိတယ်ကျွန်တော်တို့ပြည်တော်စုဘွားတိုင်းရင်းသားညီကိုမောင်နှမတွေကျွန်တော်တို့ဘာသာကျွန်တော်တို့သာသနာနဲ့ကျွန်တော်တို့နိုင်ငံသူနိုင်ငံသားတွေရဲ့ယင်းနှီးနှွေးထွေးမှုကိုပြပြားစေမယ့်အခြေအနေတစ်ခုကိုဘလို့အနည်းနဲ့မှကျွန်တော်တို့လက်မခံနိုင်ပါဘူးဟုတ်ကဲ့ပါကိုအကောရော့ဒီအနေနဲ့ပေါ့နော်ဟိုဒီဆန္ဒဖော်ထုတ်ပွဲမှာလိုက်ပြီးတော့ဒီကူညီဆောင်ရွက်ပေးနေရအောင်လည်းတွေ့ရပါတယ်ကိုဒီလိုမျိုးကူညီဆောင်ရွက်တဲ့ volunteer တွေအနေနဲ့ဘလို့မျိုးပေါင်းစည်းဖြစ်ခဲ့ဆိုတာကိုလည်းပြောပြပေးပါအောင်ခင်ဗျအရေးကြီးတော့တွေးနေပါတယ်ကျွန်တော်တို့ကအခုကျွန်တော်တို့ရဲ့တတိပုဂ္ဂလာကြော်ကြားလုံမှုအောင်မြင်လုံမှုကျွန်တော်တို့ရဲ့ဟိုကိုဂျိုးအတွက်လှုပ်ဆောင်တဲ့ကိစ္စမဟုတ်ဘဲနဲ့အမျိုးသားရေးဆိုတဲ့ကိစ္စတစ်ခုအောက်မှာခေါင်းစဉ်တစ်ခုအောက်မှာကျွန်တော်တို့ရင်မချင်းနီးပြီးဒီနေရာကိုရောက်လာကြတာပါဟုတ်ဟုတ်ကဲ့ပါကိုဒီလိုမျိုးဆန္ဒဖော်ထုတ်တဲ့နေရာမှာပေါ့နော်အတားအဆီးအခက်အခဲတစုံတရာကိုကြုံတွေ့ခဲ့ရသေးလားခင်ဗျအတားအဆီးတစုံတရာဆိုတာထက်ကျွန်တော်တို့မစခင်အချိန်မှာရန်ကုန်တိုင်းလုံခြုံရေးဝန်ကြီးကနေကျွန်တော်တို့ကိုဒီ OIC ရုံးကမဖွင့်လစ်ပါဘူးဆိုတဲ့အကြောင်းကိုတမတာလုံး website မှာတင်ထားပြီးဖြစ်တယ်အဲ့ဒီအတွက်ဒီလူတွေကိုခွဲပေးပါဆိုပြီးကျွန်တော်တို့ကိုပြောတယ်ဒါပေမဲ့ကျွန်တော်တို့ကဦးစီးဦးဆောင်တဲ့သူတွေမဟုတ်တယ်လို့ဒီလူတွေကိုတနေရာထဲမှာစုဖို့ခေါ်ဆောင်ထားတဲ့သူတွေမဟုတ်ဘူးအဲ့ဒီတော့သူတို့ကိုဝန်ကြီးပြောတဲ့ information ကိုကျွန်တော်တို့ပေးမယ်ဒါပေမဲ့အဲ့ဒီလို information ပေးတဲ့အခါမှာလူတွေရဲ့သဘောဆန္ဒကသတင်းမီဒီယာတွေကနေတစင်အစိုးရပိုင်းသတင်းမီဒီယာတွေကနေတစင်တရားဝင်ပြောပြမယ်ဆိုရင်ပို့ပြီးထိမ့်သိမ့်မှုပို့ပြီးတော့အခုမျိုးသားရေးစိတ်ဓာတ်တွေကိုရှော့ချနိုင်မှုအတွက်ကိုဖြစ်နိုင်တဲ့ဆိုတဲ့အကြောင်းကိုကျွန်တော်အကြံပေးပြောခဲ့ပါတယ်ဟုတ်